ထန်ကိုချစ်သူတွေအတွက်ဒရင်းကောင်းလေးတစ်ခုရှိတယ်။မှားကန်လေးကြောင့်ပေါ့ပွင့်လေးတွေကိုစုထားပြီး73စီဒါမှမဟုတ်ဒန်ကိုမီနီမတ်တွေမှာဈေးပြောင်းလို့ရပြီနော်ဒန်ကိုစီပိုင်မှာဖြစ်ဖြစ်ရင်မှားကန်နဲ့ပွင့်လေးကိုစုလိုက်ရအောင်ပေးတဲ့များအားလုံးပဲမင်္ဂလာပါရှင်။ဇွန်လ18ရက်နေ့ရဲ့ Yesterday and Today Season စတင်တော့မှာဖြစ်ပါတယ်။ကျွန်မကတော့ Kisna ပါ။ Theresa ဖြစ်ပါတယ်ရှင်။ကြတာဆိုလို့ရှင်ထုံးစံအတိုင်းမဇီမာ TV မှာပြသမဲ့အစီအစဉ်တွေအကြောင်းမပြောခင်အသိပေးစင်တာတွေတခုကိုအသိပေးပြစီ။ဒါကတော့မဇီမာ TV မှာပြသနေတဲ့အစီအစဉ်တဲ့အချိန်တွေကိုမဇီမာ News and Barmi Facebook Page နဲ့မဇီမာ Barmi Website တို့မှာအချိန်မြေဝင်ရောက်ကြည့်ရှုနိုင်တဲ့အကြောင်းသတင်းကောင်းပါကြပါရှင်။ဟုတ်ကဲ့ပါရှင်။ကိုကြည့်ချင်တဲ့အစီအစဉ်တွေဘယ်ချိန်မှကြည့်ရမလဲဆိုတာသိချင်နေဆိုရင်တော့မဇီမာ Facebook မှာပဲဖြစ်ဖြစ်မဇီမာ Website မှာပဲဖြစ်ဖြစ်အချိန်မြေဝင်ရောက်ကြည့်ရှုနိုင်ပါတယ်ရှင်။ကြတာဆိုလို့ရှိရင်မဇီမာ TV ရဲ့အပိုင်းနေပြပြကြမယ်နော်အဲဆိုတော့မနေ့ကဆိုမနေ့ကမကြည့်လိုက်ရတဲ့လူတွေအတွက်ဒါမနေ့ပိုင်းမှာမနေ့ညအစီအစဉ်တွေပြန်ပြပါတော့နော်ဒီပိုင်းမှာဆိုလို့ရှိရင်ထုံးစံအတိုင်းဒိုင်နိုဆောလေးရဲ့စွန့်စားခန်းကတော့ငါးလေးနဲ့စားပါဦးကတော့ငါးလေးနဲ့စားမယ်ဒီဘက်မှာဆိုရင်ဟိုနေ့ကဂီရုပြောသွားတယ်လေနောက်သူဟိုမြေခွေးမော်ဆရာမြေခွေးကြီးနဲ့ဒါဒိုင်နိုဆောလေးရဲ့အဖွဲနဲ့အဖွဲနဲ့တယောက်ချင်းစီချနေကြဟောပထမကဆိုရင်ဗျိုင်းချင်းချတယ်နောက်တစ်ယောက်ကကြတော့ပါဂျီကန်ချင်းချတယ်အခုချိန်ကျတော့ပါရှင့်ရှင့်ချင်းချင်းရှင့်ချင်းချင်းချတော့သူတို့ကမျိုးတူရလေးမျိုးတူရလေးဟုတ်တယ်မျိုးတူတကောင်တကောင်ညင်းစီချရတော့သူတို့ကချစ်စရာလေးဒီဘက်ကိုကြည့်ရှုကြမှာဖြစ်ပါတယ်အချိန်ကတော့မနက်7နိုင်မှာတစ်ချိန်ညနေ4နိုင်မှာတစ်ချိန်နှစ်ချိန်ကြည့်ရှုရမှာဖြစ်ပါတယ်ရှင် Your friends I hate that word I hate it I never had any friends Don't even pretend to be dead This time I'm going to finish you off for good What? Huh? What's that? Huh? Oh! No! Dinka, wake up, please. Do you think he's already dead? We got here too late. Oh, that can't be true. Don't talk nonsense. Dinka is the toughest one out of all of us. He'll be just fine in a second. Dinka! No wonder the king locks himself up in a secret room. He never talks or comes to see us. None of us have ever met the great king. That's right. And everyone says they often hear horrible sounds coming from the secret room. I'm not scared. No matter what danger there is, we have to find Abu. Oh, so the magic of light can actually make me glow in dark places. Am I very pretty? Oh, that's right. Baju has become very beautiful. Oh, that's amazing. These two guys are very strange indeed. Okay, Maggie ကကတွန်ကနော်ကတွန်ကဆိုတော့ TV ကဒီခေါက်တချင်းဖွင့်ပြမယ်တချင်းဖွင့်ပြမာတချင်းလိုက်ပါလေအဲချစ်တယ်ဟာချစ်တယ်မဟုတ်လားအကောင်လည်းချစ်တယ်မနှောရဲ့ချစ်တယ်မာရဲ့မနှောရဲ့ချစ်တဲ့တချင်းမှာပြီးတော့ဒီချစ်တဲ့ဆိုတဲ့တချင်းပြင်သူဒီတချင်းကိုဒီဆိုခဲ့တဲ့ပုံစံတွေရဲ့နောက်ဒီတချင်းကိုသူဘလို့ရေးဆက်ထားလဲဒီတချင်းအကြောင်းအရာတွေတော့ပြောပြမှာမနှောပြောပြအောင်ပါဒီတော့မနှောနဲ့သူ့တချင်းများစီစဉ်ချစ်တဲ့ဆိုတဲ့ဒီတချင်းကိုပေါ့နော်နားထောင်ဖို့အတွက်နေ့ကင်း 17:45 မှာတင်ဆက်ပေးလိုက်ပါနော်အဖေနဲ့မယားဈေးတယ်ဆိုတော့တာမန်ရိုးကြဝင်ငွေတခုနဲ့ဒီ၈ယောက်ကိုမကြွေးနိုင်ဘူးလေမကြွေးနိုင်တော့ကြောင်းထွားတဲ့သူတွေလည်းထွားရကုန်တာအဲ့ကြတော့ကိုကြီးတို့ဆိုရင်10တန်းယောက်မှထွားရတယ်အဲကျွန်တော်တို့ကိုအလက်တီဆိုရင်လည်းတန်10တန်းထီမနေရတော့ဘူးပေါ့ကျွန်တော်တို့ဆိုလည်းမနေရတော့ဘူး10တန်းထီကိုမရောက်ခဲ့ဘူးမခွဲလဲအစ်စ်ပြရစေမင်းကိုလေးယင်မှာငါများလို့လို့ဦးပါနေနားထောင်ကြည့်တဲ့အခါကျတော့ဒါစေကျော်တလီတီနဲ့ပဲပူကိုက်မယ်ထင်တယ်ကိုနဲ့ကြာနေနေတင့်တော်ဦးထင်ပြီးတော့ပယ်တော့နောက်ပိုင်းအဲတငယ်ချင်းတယောက်ကအောင်နိုင်ကထည့်ပြအောင်ထည့်ပါဒါလေးကောင်းပါတယ်ဆိုမှထည့်ပြသွားတာကြည်လာဆိုလို့ရှင်တော့မနက်ပိုင်းအစီအစဉ်တေးစိတ်ကိုလည်းဆက်လက်ပြီးတော့တင်ဆက်ပေးလိုက်ရပါရှင်
ခဲအားဆိုလို့ရှိရင်မနက်ပိုင်းစီစဉ်နေပြီးသွားပြီနော်နေ့လယ်ပိုင်းရောရောက်လာပြီနေ့လယ်ပိုင်းမှာဆိုလို့ရှိရင်တော့အများသောအဖြစ်မြန်မာကားတွေထုတ်လင်းတာညာတယ်အဲ့ဆိုအခုရောဘာကားကြည့်အခုကားကားမှာတော့ရဲလိုက်ပြီးတော့ဒါ GVision GVision Close to Driver GVision ဆိုပြီးတော့မြန်မာဆက်သူ့ရဲ့ကြည့်ပြုရှင်ဖန်တီးချက်ဖန်တီးချက်လက်ရည်ဖန်တီးရဲ့လက်ရည်တွေကိုကြည့်ရှုကြမှာဖြစ်ပါတယ်ဒီတစ်ခါမှာတော့မိုးကောင်းကင်၌တိမ်တိုင်ညာလို့အမည်ရပါတယ်တေးဆောင်နေရာလည်းမိုက်တယ်နေတုန်းနဲ့တတ်မုံမြင့်ဟွာအကြိုက်လေးတွေနေလျာ2နာရီဖြစ်ပါတယ်ဒီတော့မြန်မာဇာကားကောင်းတွေကိုကြိုက်ကြတဲ့ဒီဒရိုက်တာကြည့်ပြုရှင်ဇာကားကောင်းတွေကိုစောင့်မျှော်နေကြပရိသတ်အတွက်နေလျာ2နာရီမှာကြည့်ရှုခန်းစားလို့ရပါတယ်ရှင်ခုမောင်ကဈေးထဲမှာနေပြန်လို့ချီးစားနေရဆိုတော့သူ့လူတွေကအဆင်ဟုတ်ပြေတာဖြစ်တယ်နော်ဟာအကူလေးကဘာလို့နေပြန်လို့ချီးရမှာလဲအကူလေးကအတုံးမြွေနဲ့ပတ်စံချေးပေးတာ။ဒီကပြန်ကြဈေးတယ်တွေတော့အရင်မရှိအကူလေးကထုတ်ပေးတာ။ဒီဈေးတွေကဈေးတယ်အားလုံးလုံးအကူလေးရဲ့ကျေးဇူးမကင်းဘူး။ဟိုသူ့ရဲ့ကွက်ထဲကလူတွေလည်းအကူလေးပဲကူညီနေတာ။အဲတခုတော့ရှိရဲ့နော်။အကူလေးကပတ်စံချီးမြင်သူကတိတိုင်းပြန်ဆက်ရတယ်။ပြန်မဆက်တော့နောက်တစ်ထပ်မချီးတော့ဘူး။အေးအဲ့လိုလူတွေကအကူလေးကိုနာမည်ဖြတ်နေရနေမှာ။တကယ်တော့အကူလေးကသူတော်ကောင်းကြီးပါ။မိမေလေးညီမလေးဘာမှမသိသေးဘူးမလား။တမီးလေးမင်းဘာမှမပြောသေးပါဘူး။ခုအချိန်နေမျိုးမှာညီမလေးကိုဒါဘာမှမသိစေချင်သေးဘူးမမေလေးရဲ့။ညီမလေးရဲ့ရှင်မမမေလေးဟန်မပြတ်နေပေးပါနော်။ဘာလို့မမေဆုံးရှုံးမခံနိုင်ဘူးသားရဲ့။မငိုပါနဲ့မမေလေးရဲ့ခုကညီမတော်တော်တက်တာပဲเนาะချောလဲချောတယ်တက်တာမဟုတ်ဘူးနည်းဆိုးတာအခုမန္တလေးရနေရအောင်လာပြီးတောင်းကျမ်းနေရပဲကြည်လေးကုကုံတော့ညီမလေးဒါကကုကုတငယ်ချင်းမျက်မှောင်ကြွယ်မိတ်ဆွေလေဒေါက်တာနှင်းဂရီတဲ့အခုတော့ကုကုမိတ်ဆွေဆိုပါတော့ညီမအရန်ချောတာပဲတည်လားမမဆိုင်ထဲဝင်လာတဲ့ကညီမလေးကမမကိုချစ်လို့ကြည်နေတာအခုကိုကိုနဲ့တငယ်ချင်းနေဆိုတော့ညီမလေးပူပျော်သွားတာပေါ့မမရဲ့ကျွန်တော်လည်းလွင်မနဲ့ရင်းနှီးကြနေတာအခုတော့ကျွန်တော်လည်းတော်တော်ပျော်သွားတာပေါ့အသက်လူကြီးဝင်မလာပါနဲ့ကဲညီမကားတွေရောကာတွန်ကားတွေရောနော်မနှောရဲ့တခြင်းတွေလည်းနားထောင်ပြပါပြီဆိုတော့အာတီရီကခေါ်သွားမယ်လက်ခေါ်သွားမှာတော့မလိုက်ဘူးနေအောင်မယ်ဗျပြောအောင်မလိုက်ခဲ့ပါဘူးမလိုက်ချင်မလိုက်ချင်လိုက်ခဲ့ပါမကေရေပကံမြေခေါ်ရမယ်လေအော်ရစလိုက်မယ်လိုက်ခဲ့ပါဒီလောက်တော့လှပတဲ့ပကံမြေနေစားစီအကိုတာဝန်ယူလားရုံကတော့ရောတာဝန်ယူပါအဲ့ဒါတော့မစိုးပါဘူးလိုက်ခဲ့ပါလို့အာဒီပကံမြေမှာဆိုရင်မကေရေဒါမဲ့ဟိုစိတ်မကောင်းစရာတွေခုပေါ့နော်တီရော2016တုန်းကငလင်းလှုပ်သွားလေဩဂတ်လ24ရက်နေ့တော့လှုပ်သွားတယ်ဒီကဟုတ်တယ်ငလင်းလှုပ်သွားတဲ့ပကံမြေကြောင့်ရပြထားတာဩပြီးတော့ဟောအဲ့တော့လည်းနော် Facebook မှာတင်တဲ့ဒီဇေဒီပထိုးတွေပြိုကျတဲ့ဟာကြာနော်တော်စိတ်မကောင်းစရာပဲနော်ဇေဒီတော့ပြီးတော့ဒီပကံမြေကိုခေါ်ဆောင်သွားမှာဖြစ်ပါတယ်ဒီစီစဉ်ကိုကြည့်ရမယ်ဆိုရင်တော့ညနေ6နာရီမှာတစ်ချိန်ရည12နာရီမှာတစ်ချိန်ရထပ်မံထုတ်လွှင့်ပြသပေးဖို့ရှိပါတယ်နော်အိမ်မြတ်တို့ပကံဒေတာကို UNESCO ရဲ့ကမ္ဘာယဉ်ကျေးမှုအမွေအနှစ်ဒေတာအဖြစ်ဝင်အောင်ရှေးဟောင်းယဉ်ကျေးမှုဌာနကလည်းစူးစမ်းနေကြတဲ့အချိန်ဖြစ်လို့ UNESCO ကပညာရှင်တွေနဲ့မြန်မာရှေးဟောင်းဌာနကအမြဲထိတွေ့မှုကလည်းရှိနေတဲ့အချိန်အဲ့ဒီအချိန်ငလျင်လှုပ်လိုက်တော့ UNESCO ကပကံကိုကူညီဖို့ကိုမြ мян ဆန်ဆန်ဆောင်ရွက်သွားနိုင်တာလို့အိမ်မြတ်တို့ထင်တယ်ကမ္ဘာရင်းမြစ်အမွန်နေဖြစ်ဖို့ကစစ်ကြိုက်တရားပေါ့သဘောတူညီချက်6ချက်စီမင်းကြိုက်ညီမှု6ချက်လိုအပ်တယ်တဲ့အဲ့6ချက်လိုအပ်မှအဲ့ဆောင်ပြည်စုံမှကမ္ဘာအမွန်နေဝင်လို့ရမယ်ဒါမျိုးလို့အဲ့ဒီစီမင်းသဘောတူညီချက်6ချက်ထဲကတစ်ချက်နဲ့ကြိုက်ညီရင်လည်းဝင်တယ်တဲ့အဲ့ဒါသူကမေးပါတယ်ကျွန်တော်တို့အဲ့ဒါခင်ဗျားတို့သဘောပါတဲ့အဖေအားတစုချင်းဝင်ရလားဖေအားတစုဘေးကလေကွက် environment ရောပါကျင်လားဒါမှမဟုတ်ညောင်ဦးကနဲ့ကြောက်ပရောင်းကြောက်ပရောင်းကနေလာတဲ့လမ်းတစ်လျှောက်ကလမ်းမေးဝဲရထန်းတော်ကြီးလည်းပါကျင်လာအဲရတယ်ခင်ဗျားလည်းပဲဆိုင်တယ်ဒါပေမဲ့အခုကမ္ဘာရင်းမြစ်ဦးနေဝင်နေတဲ့ခင်ဗျားတို့ပုဂံကရွှေရောင်တဝန်းနဲ့ပုဂံလားထုံးရှူနဲ့ပုဂံလားညီရောင်အုပ်နဲ့ပုဂံလားဆိုတော့စဉ်းစားကြရမှာဆိုတော့ဒါလည်းအမှန်ပဲပြပါရှင်အခုအဆိုရင်တော့နေကဲပိုင်းစီစဉ်တွေကိုရွေးချယ်တင်ဆက်ပေးခဲ့တာပဲဖြစ်ပါရှင်ဆက်လက်ပြီးတော့လည်းနေကဲပိုင်းစီစဉ်သေးစိတ်ကိုတင်ဆက်ပေးလိုက်ပါရနော်
แกมันได้ไว้ซีซั่นแล้วพี่ตาพี่นี่เกมไว้ซีซั่นแล้วพี่ตาจ้ะญาไว้ยောက်ละญาไว้ဆိုရင်တော့ပါကြည့်ရမယ်ญาไว้ဆိုလို့ရှင်တော့ญาไว้เนี่ยไล่တဲ့အကြောင်းအရာကြည့်ရမို့ญาไว้เนี่ยပါအကြောင်းအရာไล่တယ်လိုဝတ်လိုဝတ်စမ်းကြည့်နေပါအကြောင်းအရာလေလို့အဲလိုဝတ်စမ်းကြည့်တဲ့တဲထည့်ရင်ဘူးအကြောင်းအရာလေးအာဆိုရင်တော့ကြောက်ဆုံးခြင်းနောက်ွယ်ကကြောက်ဆုံးခြင်းနောက်ွယ်အပထမကတော့ပါလေပါလေဆိုတော့အရင်ပထမကားကလည်းအရန်ကိုဟောစီးပြရလူစီးပြရလူကအရန်ကိုဟာလူဟုတ်တယ်အရန်စိတ်ဝင်စားနဲ့ကြည့်ကြစိုးကဟိုလူဝင်ဘူးဒီလူဝင်တစ်မျိုးလုံးဝင်ဘူးဟုတ်တယ်အားဒါကိုလိုက်ထုတ်ဟုံဟုံဟုံဆိုပြီးအခုဒီတစ်ခါမှလည်းဒါဟိုပျောက်ဆုံးခြင်းနောက်ွယ်ဆိုပြီးတော့ပျောက်ဆုံးအားဒီပျောက်ဆုံးအရန်လူစားနဲ့အရာရီနော်ပြီးတော့ဒါဣဒံဇလိုက်မင်းသားရောက်နေတဲ့ဝေဝါးပိုင်းမြို့ကိုဇလိုက်မင်းသားရဲ့မိမနဲ့တားရရောက်လာပြီထက်ရောက်လာပဲဒါတို့လိုက်ရှာသူတို့ဖယ်အင်းနဲ့သူမျိုးသားရှိရဲ့အဖေရှိတို့လိုက်လာတယ်လိုက်လာပြီးတော့တို့မိသားစုစုံသွားပြီပြီးစုံသွားတဲ့အချိန်မှာဒီထူးဆန်းတဲ့ဒီဝေဝါးပိုင်းမြို့ကနေပြီးတို့အပြင်ကိုရအောင်တို့နေအောင်ပြန်အောင်တို့ဘလို့တွေလွတ်မြောက်နိုင်မှာလားဘလို့ထွက်ပြေးနိုင်မှာလဲအဲ့ဒါဒီဘိုင်းမှာဒါတွေကြည့်ရတယ်ဒီစိတ်ထင်တော့နှစ်ခုတည်းတစ်ယောက်တည်းကမထွက်လို့မရပါဘူးဆိုနှစ်ယောက်ထက်ရောက်လာတော့ဟောရအောင်Where's my family? Where are they? Why are you so angry, Shikara? You want with your family? Oh, crazy. Where you going? Huh? Come here, boy. There's nowhere to go. Teresa, this place isn't safe. Can you tell me about anything that happened? Anything at all you remember? We were driving and we stopped for gas. And then the car started leaking oil. A sheriff pulled us over and told us. A sheriff? Yes. What sheriff? Don't answer any phones. Ben, where have you been? I followed Dad. I was right. He's with her. What? He's with Kate. စကားကြည့်ပြီးသားရဆိုလို့ရှိရင်မလောက်အောင်လဲ။ဒါသွားအောင်လဲ။စကားကြည့်ပြီးခေါ်တော့မယ်။အေးရပါဆမ်းကြည့်ရတာ။အကြည့်ရမယ်ကြည့်ရမယ်။အာပြောရမယ်။မဲရုကဘာကြည့်ရမယ်။မဲရုကဘာ။ဟုတ်ပါဘော့။မျိုးသမီးတူရဲ့ဘက်ကနေပြီးအခိုင်အမာရက်တည်ပြီးအစီအစဉ်ကနော်။အရင်လည်းစိတ်ဝင်စားကြတာ။ဟုတ်တယ်။အာဒီထဲမှာဆိုရင်ရန်ကုန်သူမီရှဲလေးလေ။သူကနေရရန်ကုန်မှာရှိရဲ့နေရဆုံးချောင်းတို့ရောင်ရလဲတော့နော်။မတိရနေရလိုက်ကိုရီတော့မတိဘူးဒီရန်ကုန်မှာရှိရဲ့ဆိုတော့ဒါမှမဟုတ်သူသွားပြလိုက်တော့ရန်ကုန်မှာလားရှိပါလားဆိုတော့သိသွား။ဒီခေါက်မှာသူကထူးထူးဆန်းဆန်းလေးဟုတ်လားဘိုင်းဘိုင်းရှောက်တီးတော့ဆိုင်သွားထူးထူးဆန်းဆန်းပဲရှောက်ကြိုက်လားအဲအမင်းကလေးပဲကြိုက်တာဗောလို့နော်ယောက်ျားလေးစုံကြိုက်ဘောမပြောတော့ဘောနော်ဘိုင်းကြိုက်လဲကြိုက်မှာဗောကဲဒီတော့ရန်ကုန်သူမီရှဲကရှောက်တီးတော့ဆိုင်ဘလို့အားရပါရစားပြအောင်ဟုတ်ကဲ့ဒီတော့ပရိသတ်တွေကြည့်နေတီးယူကြပါအောင်လို့ဒါငယ်ပြီးကျမငါနတ်တုံတုံပြီးရေ100 600နော်အားဆိုရင်ရှောက်တီးရေဒီကြောင့်မို့တော့ရမယ်ဟုတ်မှာကော်ဖီလို့ရှိတယ်။ဘယ်လိုကြာဘလောက်လဲ။ဒီစုကော်ဖီ66ရာ။ဟုတ်နော်။မိုးရင်းနဲ့ကော်ဖီနဲ့တောက်ပြီးတော့နေ။ကိုကအမချက်တယောက်ပဲစားမှာဆိုတော့ဒီတဝက်ဆိုတော့ပြေ။တော့တဝက်ပဲရှိ။ဟုတ်နော်။ဒီပုံဖြစ်မယ်။ဒီနောက်ပြီးချက်မယ်။မကြီး။ဒီခေါင်းမှာလဲအမျိုးသမီးတယောက်အကြောင်းပြရအောင်ထူကြထူကြအမျိုးသမီးတယောက်အကြောင်းအမျိုးသမီးတယောက်အကြောင်းဒီမှာဆိုရင် DJ သမားဩအမျိုးသမီး DJ သမားဟုတ်တယ်ခန်ဒီကေအကြောင်းဩခန်ဒီကေဟုတ်တယ်ဒီတော့သူ့ရဲ့အနုပညာနော်ပြီးတော့သူ DJ လောကကိုဘယ်လိုစတင်ဝင်ရောက်လာလဲဆိုတာဒီ DJ ဆိုတာအမျိုးသမီးတယောက်အတွက်ခက်ခဲရတယ်နော်ဟုတ်တယ်မျိုးသားတွေပဲများနော်ဟုတ်တယ်မျိုးသမီး DJ ဆိုတော့ကဲပရိသတ်တွေကစောင့်ဝင်ကြည့်ရှုအားပေးပါအောင်လို့ဒီ season ကိုကြည့်မယ်ဆိုရင်တော့ည9:00နာရီမှာကြည့်ရှုအားပေးလို့ရပါနော်မင်းကိုမချစ်တော့ဘူး
EDM နဲ့မှာမှာ EDM electro dance music ကိုမှာအများကြီး genre ခွဲထားရဲ genre ကတော့အများကြီးပဲ hardra hardstyle ပြီးတော့ house အလိုမျိုးပေါ့နော် genre ကတော့အများကြီးပဲဟုတ်ဒီလို music တွေကတော့မြန်မာနိုင်ငံရဲ့လူငယ်တွေကြားမှာရေပန်းစားလာတာကတော့နှစ်နှင်းငယ်လာရှိပါသေးတယ်ကဲဒါဆိုရှင်တီရီကအမျိုးသမီးစီစဉ်ပြောရဲဆိုတော့ကဲကလူငယ်တွေအစီအစဉ်ပြောပြမယ်ဆိုတော့ဘာစီစဉ်ညာအနာတတိတ်တရာလို့ဆိုပြီးတော့အသက်30အောက်လူငယ်တွေဆွေးနွေးရဲ့စကားဝိုင်းဒီခါမှာကျဆိုလို့ရှင်တို့ကအဝ digital လုံခြုံရေးဆိုတဲ့အကောင်းစင်နဲ့ဆွေးနွေးကြအော်ဒါအဲ့ဒါဘယ်လိုအကြောင်းရမျိုးလဲဘယ်လိုအကြောင်းရလဲဆိုတော့အခုခေတ်ကကွာလူငယ်လူကြီးအဆုံးပါပဲခလေးရာအစဒီ social network ကိုတော်တော်များများအသုံးပြုရဲမိုးလင်းမိုးချုပ်ဒီ Facebook တို့အသုံးပြုရဲ Viber ဟုတ်တယ်အခုအသုံးပြုနေတဲ့ဒီ Facebook တို့ Viber တို့ကအသုံးပြုနေတဲ့လူတွေကိုတကယ်လုံခြုံမှုပေးနိုင်ရဲ့လားဟုတ်ဘလိုမျိုးတွေချိုးပေါက်နေရလဲဒီလိုမျိုးစီချိုးပေါက်တာတွေမဖြစ်အောင်အတွက်အသုံးပြုတဲ့သူတွေကဘလိုအသုံးပြုရမလဲဒါတွေကိုဆွေးနွေးထားဒါဆိုစီစဉ်ကောင်းတစ်ခုပဲနော်မကြီးစီစဉ်ကောင်းမယ်ဟုတ်တယ်ဒါလူတိုင်းနဲ့လည်းသက်ဆိုင်တဲ့အစီအစဉ်ပဲနော်လူငယ်စကားဝိုင်းဆိုပေမဲ့အချိန်ကတော့ည9:00ခွဲအချိန်ကြီးပဲဖြစ်ပါရဲ့ရှင်အခုဆိုရင်3နှစ်လောက်ရှိပြီ။အဲ3နှစ်လောက်ဂျုံရတဲ့အတွက်မှာကျွန်တော်သူများတွေပဲ awareness ဆုတ်တာမျိုးကိုကို convince ဆုတ်ဖို့ကျွန်တော်6လအချိန်ယူခဲ့ရတယ်အဲ့ကျွန်တော်အဲ့တုန်းက6လ project လုပ်တာ6လကြာမှကျွန်တော်အဲ့ကိုကိုကို digital နဲ့ပတ်သက်ပြီးတော့လုံခြုံရေးလုပ်တင်မယ်ယုံသွားတာအဲ့တော့ကျွန်တော်တို့ဒီသူများကိုပြောတဲ့အခါမှာလည်းကျွန်တော်အတွက် lesson လဲနေဟိုကိုတုန်းကဘယ်လိုအချက်လက်တွေဆိုရင်တော့ကမယုံခဲ့ဘူးလေကိုတုန်းကဘယ်လိုအချက်လက်တွေဆိုရင်တော့ဟာအပေါ်ရီပါဒီဟာတွေကမလုပ်လဲရပါရဲ့ဆိုပြီးတော့တွေးခဲ့တယ်အဲ့ဒါတွေကျွန်တော်အဓိကထားပြီးသူတို့နားလည်မဲ့ပုံစံမျိုးတကယ်လူရန်စားမရွေးခုနနားဝင်မဲ့ပုံစံမျိုးနဲ့ကျွန်တော်ပြန်ပြီးရှင်းပြပြတဲ့ဒီရက်ဖက်လူမှုအဖွဲ့အစည်းတွေနဲ့ပဲပေါင်းပြီးလုပ်ဖြစ်တာများတယ်ဒါပေမဲ့နောက်ပိုင်းကျတော့မှညီမဒီ digital လုံခြုံရေးပိုင်းလို့ပြောကြမှာဒီ digital ခွင့်ရေးတွေပိုင်း policy နဲ့ပတ်သက်တဲ့ပိုင်းမျိုးပို့ပြီးတော့ရောက်လာတာဖြစ်ဖြစ်နေတော့အချိန်ယူပြီးတော့အရေးကြီးတဲ့အပိုင်းတွေကိုဖြစ်ဖြစ်နေတော့ဆောင်ရွက်လာရတာပေါ့နော်ဆိုညီမနိုင်ငံမှာ digital နဲ့ပတ်သက်တဲ့အလုပ်ကိုင်းလူငယ်နဲ့ပတ်သက်ရင်ဘာလိုမျိုးအလုပ်တွေရှိတယ်လဲဘယ်လိုမျိုးအလုပ်တွေရှိတယ်လဲဆိုတော့အများကြီးပါပဲဥပမာဒီဥပမာခုနကဟင်းပြောသွားသလိုမျိုးဒီ developer တွေကိစ္စတွေလည်းရှိတယ်ပြီးတော့ developer ဆိုပေမဲ့လည်းပြီးတော့ design လုပ်တဲ့ကိစ္စတွေလည်းရှိမယ်ပြီးလို့ရှိရင် game ဒီလိုမျိုးဒီ free not expression လို့လည်းဆိုတာထုတ်ဖို့ပြောဆိုခွင့်နဲ့ပတ်သက်ပြီးအတန်ဆိုတဲ့ the points အတန်ဆိုတဲ့ဟာကဘယ်လောက်တောင်အရေးကြီးလဲဘာကြောင့်ဒီလို့ကိုစလို့ဖြစ်တာလဲပေါ့လို့လည်းဆိုထုတ်ဖို့ပြောဆိုခွင့်ကကျွန်တော်တို့အရင်ကျွန်တော်တို့ရင်းအထက်တစ်ဖြည်းဖြည်းနဲ့ကြာဆင်းလာတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဟုတ်ကဲ့ပါရှင်ဆက်လက်ပြီးတော့လည်းညာဘက်စီစဉ်သေးစိတ်ကိုတင်ဆက်ပေးလိုက်ပါရနော်ပြပါရှင်တီရီတို့ရဲ့မြစီမာ TV ကိုတော့မနက်6နာရီနေပြီးတော့နောက်နေ့မနက်7နာရီအထိအချိန်တိုးမြှင့်ပြသပေးနေတာဖြစ်ပါရှင်မြစီမာ TV ကပြသတဲ့အစီအစဉ်တွေကိုဝေဖန်အကြံပေးခြင်းနဲ့ဆိုရင်တော့မြစီမာ Facebook ရဲ့ message box မှာစာများရေးသားပေးပို့နိုင်ပါရှင်ဟုတ်ကဲ့ပါပရိသတ်တွေကပေးပို့လာတဲ့ဝေဖန်အကြံပြုစာတွေကိုအလင်းနဲ့ချာဖတ်ရှုပေးနေတဲ့အပြင်ပြန်ပြီးတော့လည်းကြောက်ပြန်နေပါတယ်ဒါအပြင်ကြီးရဲ့ yesterday and today season ကနေပြီးတော့လည်းအလင်းတင်တယ်လို့ပြန်လည်းဖြေချပေးနေရပါဖြစ်ပါရဲ့ရှင်ဟုတ်ကဲ့ပါရှင်တီရိုးရဲ့ yesterday and today season ကိုတော့မနက်6:45မှာတစ်ချိန်နေ့ကင်း7ခွဲမှာတစ်ချိန်နဲ့ညနေ9:00မှာတစ်ချိန်ပုံမှန်ထုတ်လွှင့်တင်ဆက်ပေးနေရပါဖြစ်ပါရှင်ကြည့်ရပေးနေတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရရှင်မင်္ဂလာရှိတဲ့နေ့ရက်ကိုပိုင်ဆိုင်နိုင်ကြပါစေရှင်ဒီတော့မတူတမှုထူးကြတဲ့ယာတာတွေကိုခန်းစားဖို့မြစီမာ TV ကိုကြည့်ကြပါစို့